အားလုံးပဲမင်္ဂလာပါရှင်ချက်တို့ရဲ့အသုံးဆုံးချန်နယ်လေးကနေပြီးတော့ကျေးဇူးလိုက်ပါတယ်ဒီနေ့မှာဆိုရင်တော့တဏဘဝကိုစိတ်ခေါ်မိသူဆိုရက်ဖြစ်ရမယ့်အကြောင်းအရာလေးကိုပြောပြပေးချင်ပါတယ်ဒီဖြစ်ရမယ့်အကြောင်းအရာလေးကိုတော့ကိုပြိုးချိတ်လက်ကရေးသားထားတာဖြစ်ပါတယ်အကြောင်းအရာလေးမစတင်ခင်ချက်တို့ရဲ့ချန်နယ်လေးကို subscribe လို့ရတဲ့ရေလို့ပေးဖို့အသစ်တင်တဲ့တရှိနိုင်အောင်ဘေးကခေါင်းနှောင်းလေးကိုနှိပ်သွားပေးဖို့အတွက်မိသားရဲ့ခင်ချင်ပါတယ်အကြောင်းအရာလေးစတင်လိုက်ရအောင်နော်ကြိုက်လက်မျိုးနဲ့ကိုကိုကုန်းကြီးရမှာနေထိုင်တဲ့ထွန်းထွန်းနိုင်ငံမင်းဆိုတဲ့တိုင်ငယ်ချင်းကြီးအောင်ဟာအရင်ချစ်ကြတဲ့တိုင်ငယ်ချင်းကြီးအောင်ဖြစ်ပါတယ် ဒီလိုနဲ့ထွန်းထွန်းကြီးယောက်ကဘေးရွာကကောင်မလေးတောင်နဲ့အိမ်အောင်ကြပြီးတော့ကောင်မလေးရွာမှာလိုက်ပြီးနေရပါတော့တယ်ဒါပေမဲ့တငယ်ချင်းငယ်မင်းတွေကတော့အဆက်အသွယ်မပြတ်ပဲခင်မြဲခင်ကြီးကြစေပါပဲနမေးတယောက်ကညညီတိုင်းလူလိုပဲအရင်နဲ့ချက်ချက်ကောင်ကိုဆွဲပြီးထွန်းထွန်းတို့လင်မယားနှစ်ယောက်ရှိရာရွာကိုတွားရောက်ကြပါတယ်ချက်ကိုချက်ပြုတ်ပြီးအရင်နဲ့ပြပြပပစားတောက်လေးရှိကြပါတယ်ထွန်းထွန်
ဒီနေ့ညနေကျောင်းမှာငမင်းကရှက်ဆိုင်တို့သွားအရတပိုင်အရင်တောက်ပြီးထုံးစံတိုင်းအရနှလုံးဝဲစက်တကောင်ဆွဲပြီးထွန်းထွန်းတို့နေများနှစ်ယောက်ရှိရရွာဘက်ကိုထွက်လာခဲ့ပါတယ်။အရကလေးတောက်ထားတဲ့အချိန်ကရွေရွေဖြစ်နေရပါတော့။ညထိတ်ကညမကြီးအကိုရောက်တဲ့အခါမှာတော့ညမကြီးပုံမှန်နေပြီးတော့မဲမဲအကောင်ကြီးတကောင်ဆင်းလာတော့တွေ့လိုက်ရပါတယ်။ဒီကောင်ကြီးကငမင်းလက်ထက်ကကြကိုလည်း YouTube ပြပြတောင်းနေရပါ။ပါလေစက်သားစားချင်တာလားလို့ငမင်းကမေးလိုက်တဲ့အခါမှာတော့ငမင်းမဲကောင်ကြီးကကောင်းကြီးပြပါရယ်။သူတို့အရှက်နဲ့ပြီးဖို့ယူလာတဲ့ချက်ကိုလာတောင်းနေတော့ငမင်းတယောက်လည်းဒေါသထွက်သွားပါရယ်။ငကိုရေးကလည်းမကြောက်တဲ့သူအရက်ကလည်းတောက်ထားတဲ့အရှိန်ရှိနေတော့ငမင်းတယောက်သွေးကြွားပြီးတော့မဲမဲကောင်ကြီးကိုချက်ကအစိမ်းပဲရှိသေးတဲ့ဟိအောင်ကြီးစားချင်တော့ခဏစားငါချက်ပြီးလာဖို့မယ်ဆိုပြီးတော
n a l o n e j a g o b i l a b i o Tuno h e m i e d a n g a k a n a b i z a m a b i y o t i j o c h a t a l a i s u b i o b l a b a e Tuno j i g a l e p a p i l a r a l e b t u n a p e t n a p i l o l e p i p a o g a k a n a l i m i j a s a r a l a i n g a p i a n a g e m e s u b i p i p i o s u s u r e d a o s w e b i n g a m e d i a y a t i b a g o p i a n c h a t a b a r o r e Tuno j i g a r o j a n g d o j a n g n e t e n i g e b a r o r e ဒီကောင်ဖဲသွားပြန်လာလဲမသိဘူးလို့တွင်းရင်ကပဲငမင်းယူလာတဲ့ချက်ကိုချက်ဖို့အတွက်ပြင်ဆင်နေလိုက်ပါတယ်ငမင်းတယောက်လဲဓာတ်ကိုဆွဲပြီးရွာထိပ်ကညမင်းကြီးကိုထွက်သွားတဲ့အချိန်ကတော့ညနေမှောင်ပြီးပူစာချင်းဖြစ်ပါတယ်ညမင်းကြီးအောက်ကိုရောက်တဲ့အခါမှာတော့ဟဲ့အောင်တေးရဲ့မင်းကြက်သားစားကျင်နေဆိုလာစားလေးဆိုပြီးငမင်းကပြောလိုက်တာဆက်ချင်းဆိုသလိုပဲတိတ်ပင်ဘဝတေးရဲ့ကြီးကဆင်းလာပါ
ตะเยจีอ่ะอโปยောက်ไล่งะเมียอโปยောက်ไล่เนี่ยลงทุยหนีจ้า နောက်ခဏဒီပြုံးခဲ့တစ်ခုလုံးလဲကျွမ်းတဲ့ကောင်ခန့်နေတဲ့ပုံစံဖုံးမအောင်ကြည်နေပါတော့တယ်ထွန်းထွန်းတို့လင်မယားနှစ်ယောက်ကတော့ကြက်ကိုခုတ်ချစ်ချက်ပြုံးရင်ငမင်းလာအောင်စောင့်နေကြပါတယ်ဒီချိန်မှာပဲထွန်းထွန်းရဲ့နားရဲကိုတငယ်ကြီးရဲ့ကေပောင်ဆိုပြီးငမင်းရဲ့ခေါ်တန်ကိုကြောက်လိုက်ရတဲ့အတွက်ကြက်သားခုတ်တဲ့ဓမ္မကိုဆွဲပြီးတော့ငမင်းထွက်သွားရရွှေထိပ်ဘက်ကိုအပြေးကြပို
ตัวเนี่ยเป็นเนี่ยเอาจุ่ยเลยอะไปทุกสัปดาห์ก็เอาทุกน้องมีอะไรงั้นไม่เดี๋ยวเทวีมีอะไรเนาะงั้นไม่เนี่ยนับเป็นลงเนี่ยนับเป็นลงบ่รู้ไม่มีอะไรแต่จำมันรู้ท่านเนี่ยเล่นหัวมาเข้าเย็บเลยแกนเดี๋ยวมาไปจ้างวิจิณีบาร์เลยงั้นไม่เนี่ยเต้นลงที่ตะปูเนี่ยสังกัดเนี่ยเราจะมารู้งั้นไม่เดี๋ยวลงที่เนี่ยกันยิ่งชัดเจนตัวบาร์เลยทุกคนลงเลยช่วยอยู่ในปีเจ้าไปอยู่มองให้ในบาร์เลย ทุกคนเลยงั้นไม่เอาไปตัวอะไรไปอยู่ให้เอาไม่ไปเรียนเนี่ยเลยตุ้งเนี่ยนับเป็นลงเนี่ยเลยลูก
ကျွန်တော်ကမင်းတယောက်ကရောမဖြစ်နိုင်မဲနဲ့မောပန်းလုံးနဲ့အတွက်သူ့ရဲ့ရှင်ဖက်ကြီးတစ်ခုကလည်းဖားဖို့ရေးကဲတို့ဖြစ်နေပါတယ်အသက်ကိုအသေးအံရှူနေရင်းရနေဟူးမောလိုက်တာကွာဆိုပြီးမပြီးမသားပြောရင်းရနေပြီးတော့ပြစ်လဲကြတော့ပါတယ်ကျွန်တော်တယောက်လည်းဆိုရင်ပြီးတော့ငမေးပါဖြစ်တာလဲဆိုပြီးတော့မမေးကြည့်လိုက်တဲ့အခါမှာတော့ငမေးတယောက်ကမျက်ဖြူကြီးလမ်းပြီးတော့အသက်မရှိတော့ပါဘူး ဟာလောက်ကြပါဦးလောက်ကြပါဦးဒီမှာငမင်းကိုခေါ်လို့မရတော့ဘူးဆိုပြီးထွန်းရွေးရဲ့အော်တန်ကြောင့်ပဝင်းကျင်ကသူများရောက်လာကြပါတယ်မမွားကြီးနေတော့စပါးခင်းရဲ့တကိုယ်လုံးရွှွနေလူလေးရဲ့မျက်ဖြူလမ်းပြီးအသက်ပြောင်းနေတဲ့ငမင်းကိုတွေ့လိုက်ရတဲ့အတွက်အကုန်လုံးအံ့ဩသင့်သွားကြပါတယ်ဘယ်လိုဖြစ်ကြလဲကျွန်တော်လည်းမသိပါဘူးဗျာအင်ကိုလာပြီး အရင်နဲ့တက်ကိုချက်ခိုင်းပြီးတော့ဒါဆွဲပြီးထွက်သွားတာကြာနေလို့စိတ်ပူပြီးတော့စိတ်ပူနေတော့အော်တန်ကြလို့လာကြည့်လိုက်တာအခုလိုဖြစ်နေရဲ့ဗျာဟာတဲ့မိုက်တဲ့ကလေးတွေပဲနာနာဘွားကိုသွားပြီးတော့ရန်ရှာတာ哦သူ့ပိုင်နဲ့ကိုသွားပြီးတော့သူ့ကိုရန်မှုမှတော့ဒုက္ခနဲ့တွေ့ပြီပေါ့ကဲကဲကဲအခုမှတော့ဘာမှမတတ်နိုင်တော့ဘူးလုံးစရာရှိတာလုံးကြရအောင်ဟေ့အလောင်းစင်လောင်းတင်မှုအတွက်ဆင်ဆော
ငမင်းရဲ့နိုင်ရက်ပြင်ဆင်ရပါတော့ရယ်ဒီချိန်မှစပြီးတော့ထွတ်ထွတ်တယောက်လဲရခင်ရလို့ပဲမဆိုးရဲမမိုက်ရတော့ပဲနဲ့နေဝင်တာနဲ့အိမ်မောကမဆင်းရဲပဲဖြစ်သွားပါတော့ရယ်ဟုတ်ထွတ်ထွတ်ရဲ့စီစီတစ်ဆက်နေမှုကိုဒီမှာပဲရင်နာခွင့်ပြုပါရှင်နောက်နေ့တွေမှာလဲစံတန်းကောင်းတွေတစ်ဆက်ပြီးမှမို့စောင့်မျှော်ပေးကြပါအောင်ရှင်